အားလုံးမင်္ဂလာပါကျွန်တော်ကကျော်စိုးမိုးပါကျွန်တော် UKMLA နဲ့ပတ်သက်ပြီးတော့စာရေးပြီးတော့ဝေမျှနေတာတစ်နှစ်နီးပါးလောက်ရှိပါပြီအခုတော့အပြောင်းလဲလေးလည်းဖြစ်အောင်ဗီဒီယိုလေးတစ်ခုလုပ်ထားပါတယ်အဲ့ဒီဗီဒီယိုထဲမှာပါတာကတော့ examiner top tips or how to avoid common errors in the part 2 exam ဖြစ်ပါတယ်ဒီ article ကplat 2အတွက် resource တွေထဲမှာအရေးအကြီးဆုံး resource လို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ GMC ကတရားဝင်ထုတ်ပြန်ထားတဲ့ resource ဖြစ်နေလို့ပါအဲ့ဗီဒီယိုထဲမှာကျွန်တော်ကဒီ examiner ရေးထားတဲ့အချက်တွေတစ်ချက်ချင်းစီကိုတေချာချာဖတ်ပြပြီးတော့ကျွန်တော်သင်ကြားခဲ့တဲ့အတွေ့အကြုံတွေရောပေါင်းဆက်ပြီးတော့တေချာချာဆွေးနွေးတော့မှာဖြစ်ပါတယ်အဲဒါကြောင့်စုပ်တီးကြည့်ပေးပါဒီအမားတွေကိုလုံးပြီးလို့ဘာဖြစ်နိုင်လဲဆိုတော့ဘာမှဖြစ်နိုင်အောင်အချိန်ကုန်ပါလိမ့်မယ်အချိန်က10မိနစ်ပဲရပါတယ်ဒီထက်ပိုဆိုရင်တော့အမှတ် short ခံရနိုင်ပါတယ်အဲဒါကြောင့်ဒီအမားတွေကိုတေချာချာလေ့လာပြီးတော့မလုံမိအောင်ယူဆိုင်ဖို့လိုပါတယ် okayပထမဆုံးတစ်ချက်ကတော့ patient ဘာပြောမလဲဆိုတာကိုသိချာချာနားထောင်ဖို့လိုတယ် examiner တွေမြင်ချင်တာကျွန်တော်တို့က real patient နဲ့ interaction ဖြစ်တာကိုလိုချင်တာပါအဲ့ဒီအစား candidate တွေကသိချာချာနားမထောင်ဘဲနဲ့ကိုပြောချင်တာကြီးစော့ပြောရင်အဆင်မပြေပါဘူး for example symptom ပဲဖြစ်ဖြစ် illness အကြောင်းပဲဖြစ်ဖြစ်အဲ့ဒါကိုရှောက်ပြောနေရင်အဆင်မပြေဘူးအဲ့ဒီအစား patient နဲ့တကယ် interact လုပ်နိုင်ဖို့ကြိုးစားသင့်ပါတယ်နောက်တစ်ချက်အနေနဲ့ကြတော့ stock phrases တွေသုံးတာလောကမကြိုက်ပါဘူး stock phrases ဆိုတာအလော့ကျက်ထားတဲ့စကားတွေပေါ့နော်အဲ့လိုမျိုးစကားတွေကို situation နဲ့မကိုက်ဘဲနဲ့သုံးမိလိုက်ရင် wrong context ဖြစ်သွားရင်ပေါ့နော်အဲ့လိုမျိုးဖြစ်သွားရင် examiner တွေအမြင်မှာကျွန်တော်တို့ကတကယ် patient နဲ့ interact လုပ်နေတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အလော့ကျက်ထားတဲ့ကိုယ်ဇာညောယူလာဖျက်နေတယ်လို့မျိုးဖြစ်တတ်ပါတယ်အဲ့လိုမျိုးဖြစ်အောင်ရှောင်ရပါမယ်ဥပမာအနေနဲ့ပြောရင် patient ကမေးမယ်ပေါ့နော်can I have an antibiotic for that အဲ့လိုပြောလိုက်ရင်ကျွန်တော်တို့က oh I can see your concern အဲ့လိုတော့ပြောလို့မရအောင် patient ကသူ့ရဲ့ concern ကိုပြောနေတာမဟုတ်ဘူးသူမေးခွန်းမေးနေတာအဲ့ဒါကိုကျွန်တော်တို့ I can see your concern ဆိုပြီးတော့ stock phrase ကိုသုံးမိသွားရင်အဲ့ဒါက wrong context ဖြစ်ပြီးတော့ examiner တွေအမြင်မှာ impression တော်တော်ကျနိုင်ပါတယ်နောက်တစ်ခုကတော့ examiner တွေကကျွန်တော်တို့တကယ်လူနာနဲ့ပြောတဲ့ပုံစံကိုမြင်ချင်းပါတယ်အဲအကြောင်းတကယ်လူနာလို့သဘောထားပြီးတော့ဖြေဖို့လိုပါတယ်နောက်တစ်ချက်က everything you tell me will be kept confidential ဆိုတဲ့စကားမျိုးကိုလူနာတိုင်းမပြောသင့်ပါဘူးအဲ့ဒီအစားပြောတဲ့လူနာကိုပဲပြောရမှာပေါ့နော် for example လူနာကdomestic abuse အလုပ်ခံရလို့ဖွင့်မပြောနိုင်ဘူးအဲ့လိုမျိုးဖွင့်ပြောရကြောက်နေတယ်ဒီလို case မျိုးမှာဆိုရင်တော့ပြောလို့ရပါတယ်ဒီလိုမဟုတ်ပဲ case တိုင်းမပြောသင့်ပါဘူးနောက်တစ်ချက်က may I ask you personal question ဆိုတဲ့စကားကိုလုံးဝမပြောပါနဲ့ကျွန်တော်တို့ကအဲ့ဒါကိုစိတ်လေးတောက်လားအရက်တောက်လားလို့မမေးခင်မှာပြောတတ်ပါတယ်ဒီလိုမျိုး personal question လို့ပြောလိုက်တာကစိတ်လေးတောက်ခြင်းအရက်တောက်ခြင်းကိုတအားရှက်စရာကောင်းတဲ့ကိစ္စလိုမျိုး emphasize လုပ်မိတယ်လို့ဖြစ်သွားတတ်ပါတယ်အဲ့ဒါသူတို့ကာချာရအဆင်မပြေဘူးဒါကြောင့်ဒီလိုမေးခွန်းကိုလုံးဝမမေးပါနဲ့နောက်ထပ်မမေးရမမေးခွန်းကတော့ may I ask you some question is that okay ဆိုပြီးတော့history taking မလုပ်ခင်အစမှကတည်းကမေးမိတာမျိုးပါဒီ question ကလည်း odd ဖြစ်ပါတယ်မမေးသင့်ပါဘူးဘာလို့လဲဆိုတော့လူနာတွေကကိုယ် history မေးမယ်ဆိုတာသူတို့ expect လုပ်ထားပြီးသားဖြစ်တဲ့အတွက်မေးခွန်းမေးပြစီဆိုပြီးတော့ခွင့်တောင်းစရာမလိုပါဘူးအဲ့ဒီအစား examination လောက်ခါနီးမှာ I would like to examine you is that okay လို့ပြောတာပို့ပြီးတော့အဆင်ပြေပါတယ်နောက်တစ်ခုကလူနာတွေကို internet မှာရှာဖတ်ဖို့လုံးဝမပြောပါနဲ့ကိုပြောရမယ့် treatment တွေ advice တွေအားလုံးကိုပြည့်စုံအောင်တခါတည်းပြောလိုက်ပါ internet မှာသွားဖတ်ဖို့တို့ pamphlet ပေးမယ်တို့အဲ့ဒါတွေမပြောပါနဲ့ပြောထိုက်တာအကုန်လုံးပြောပါနောက်တစ်ခုက senior နဲ့တိုင်ပင်ပြီးတော့ငါပြန်ပြောပေးမယ်အဲ့လိုမျိုးပြောတာလည်းနည်းနည်းimpression ကျစေပါတယ်အဲအကြောင်းမလိုအပ်ပဲနဲ့ဒီစကားကိုလည်းမပြောသင့်ပါဘူးနောက်တစ်ချက်ကတော့မိโก้ကိုတေချာချာဖတ်ပါstation တစ်ခုတည်းမဝင်ရင်ကျွန်တော်တို့ကမိโก้ဖတ်ဖို့အချိန်1မိနစ်ရပါတယ်အဲ့ဒီမှာမိโก้ကိုတေချာချာနားလည်အောင်ဖတ်ဖို့လိုပါတယ်အချို့ candidate တွေကမိโก้မှာဗာမီးလေဆိုတာကိုတေချာချာမဖတ်ဘဲနဲ့ assume လုပ်ပြီးတော့ဖြေတာမျိုးဖြစ်တတ်တယ်အဲ့လိုမျိုးဆိုရင်အဆင်မပြေပါဘူးပြီးတော့အဲ့ဒီမိโก้တွေက exam အခန်းထဲရောက်ရင်လည်းရှိပါတယ်အဲ့အကြောင်းမတေချာဘူးဆိုရင်
ဒီမိကိုတေချာပြန်ကြည့်ဖို့လိုပါတယ်အဲ့လိုမျိုးပြန်ကြည့်တဲ့အတွက်လည်းအမှန်မလျှော့ပါဘူးနောက်ဘာ tips လေးပေးထားလဲဆိုတော့ psychiatry နဲ့ပတ်သက်တဲ့ station တွေကိုတေချာချာလေ့ကျင့်ဖို့ပြောထားပါတယ်အထူးသဖြင့်တော့ suicidal risk ကို assess လုပ်ရတဲ့ case တွေမျိုးပေါ့နော်အဲ့လို case တွေကိုတေချာရအောင်ကြည့်ထားသင့်ပါတယ်နောက်တစ်ခုက pain killer ပေးတဲ့ကိစ္စပေါ့နော် station မှာကpain နဲ့ပတ်သက်ပြီးတော့ examination လုပ်ရမယ့်ဟာမျိုးပေါ့ for example shoulder pain လို့မျိုးအဲ့လိုမျိုးဆိုရင် examination လုပ်ပြီးတော့ pain ကဘယ်နားမှာလဲဘာကြောင့်ဖြစ်တာလဲဆိုပြီးတော့ assess လုပ်ဖို့ကပိုအရေးကြီးပါတယ် pain killer ပေးလိုက်လို့မှတ်မရပါဘူးနောက်တစ်ချက် child နဲ့ပတ်သက်တဲ့ case တွေမှာဆိုရင်အဲ့ဒီကလေးရဲ့ယောက်ျားမိန်းမကိုမှားလို့မရပါဘူး he တို့ she တို့အဲ့ဒါကြောင့်မှန်ကန်တဲ့ pronoun ကိုသုံးဖို့လိုပါတယ်အဲ့လိုမလွဲအောင်လည်းတေချာချာလေ့ကျင့်ထားရပါမယ်အချို့ကတော့ pronoun ကိုရှောင်ကျင်တဲ့အတွက်ကြောင့် your child တို့ your baby တို့အဲ့လိုမျိုးပြောတာမျိုးရှိတယ်အဲ့လိုပြောတာကိုလည်းကျွန်တော် recommend မလုပ်ပါဘူးအဲ့ဒီအစားမှန်ကန်တဲ့ pronoun သုံးနိုင်အောင်လေ့ကျင့်ရမှာပေါ့နော် okay နောက်ထပ်မလုပ်တဲ့အချက်တွေကတော့တကယ်လို့ examiner ကို diagnosis ပြောခိုင်းတာမျိုးဆိုရင် examiner ကိုဓာတ်ရိုက်ပြောဖို့လိုပါတယ်အဲ့လိုမဟုတ်ဘဲနဲ့ examiner ကိုပြောခိုင်းတာကို patient ကိုပြောသလိုမျိုး interact ပြောတဲ့ပုံစံမျိုးဆိုရင်သူတို့မကြိုက်ပါဘူးနောက်တစ်ခုကမယုံမသားမလုပ်ဖို့ပါအဲ့ဒါကကိုအဲ့ဒီ station မှာပြောရအဆင်ပြေအောင်ပေါ့နော်အရင်တုန်းကconsultation လုပ်ဖူးတယ်လို့အရင်တော့သွေးစစ်ဖူးတယ်လို့အဲ့လိုမျိုးမေးခွန်းမှမပါတာတွေကိုယ့်ကိုဖန်တီးပြီးတော့မပြောသင့်ပါဘူးအဲ့လိုပြောရင်တော့အမှတ်အများကြီးလျှော့ပါလိမ့်မယ်နောက်တစ်ချက်ကတော့ကလေးနဲ့ပတ်သက်တဲ့အချက်ပဲပေါ့နော်ကလေးက baby ရွယ်မှ baby လို့ခေါ်ပါတဲ့ baby မဟုတ်ဘဲနဲ့ចောင်းနေရွယ်ကလေးဖြစ်နေပြီပေါ့နော်အဲ့ဒါကို your child လို့မပြော your baby လို့သွားပြောရင်တော့တိတ်တော့အဆင်မပြေပါဘူးနောက်တစ်ခု examination လုပ်တဲ့အခါမှာအယုတ်တွေကိုမလိုအပ်ပဲစကားမပြောပါနဲ့ဒါပေမဲ့ simple လို့ case မျိုးမှာဆိုရင်တော့အယုတ်ကိုစကားပြောလို့ရပါတယ်ဒီလိုမဟုတ်ရင်တော့အယုတ်ကိုရုပ်မျက်နှာကိုကြည့်ပြီးတော့စကားပြောတာမျိုးသူတို့မကြိုက်ပါဘူးအဲ့ဒီအစား simulator ရဲ့မျက်နှာကိုကြည့်ပြီးတော့ပြောလို့ရပါတယ်ပြီးရင်emergency management situation တွေfor example simple ပေါ့နော်အဲ့လို simple မျိုး case တွေမှာဆိုရင်ကိုယ့်ရဲ့ emergency protocol တွေတိကျချာနားလည်နေဖို့လိုပါတယ်အဲ့လိုနားလည်နေမှသာလက်တွေ့လူနာကို apply လုပ်နိုင်မှာပါသူတို့ကအဲ့ဒါနားလဲတာနားမလဲတာကိုလည်းတေချာချာကြည့်ပါတယ်လောက်ရုံနဲ့မပြီးသွားပါဘူးကိုယ့်ရဲ့ ABCDE approach တွေကိုတေချာနားလဲအောင်လေ့ကျင့်ထားပါမယ်နောက်တစ်ခုလက်တွေ့ဘဝမှာလုပ်တဲ့အတိုင်းစာမွေးဖြည့်ဖို့လိုအပ်ပါတယ်တချို့ကကြတော့အလော့ကျက်ထားတဲ့ script တွေကိုလာရောပြတဲ့ပုံစံမျိုးဖြစ်နေတတ်တာမျိုးရှိပါတယ်ဒီလိုမျိုးဆိုရင်လည်းမကြိုက်ပါဘူးအဲ့ဒီအစားact and speak naturally လုံးမှသာသူတို့ပို့ပြီးတော့သဘောကျတတ်ပါတယ်နောက်တစ်ချက်ကဟန်မဆောင်ဘူးပါဥပမာ examination လုပ်ဖို့အတွက် like ကဆွဲပိတ်လိုက်တာမျိုးတွေအဲ့လိုမျိုးမရှိရဲ့ like ကဆွဲပိတ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးမလုပ်သင့်ပါဘူးပြီးရင်ကိုယ့်လက်ထဲမှာ pain killer မရှိဘဲနဲ့ pain killer ထိုးပေးပါမယ်လို့လူနာပြောတဲ့ဟာမျိုးဒီလိုမျိုးဟန်မဆောင်သင့်ပါဘူးနောက်တစ်ချက်က breaking bad news လို့ case မျိုးမှာလူနာကမျက်ရည်မကျဘူးအဲ့ဒါကိုက tissue ထိုးပေးတာမျိုးတွေအဲ့လိုမျိုးမလုပ်သင့်ပါဘူးပြီးရင်ကိုကလူနာအပေါ်မှာ empathy ပြမယ်ဆိုရင်စစ်မှန်တဲ့ empathy ဖြစ်ဖို့လိုပါတယ်အဲ့ဒီအတွက်လူနာပြောတာကိုတေချာချာနားထောင်မယ်ပြီးရင်ကိုယ့်ရဲ့ emotion ကို right tone right expression နဲ့ဖော်ပြတတ်ဖို့ကြိုးစားပါမယ်နောက်တစ်ချက်ကလူနာရဲ့ personal space ကိုinvade မလုပ်ဖို့ပါအဲ့ဒီအတွက်ကြတော့လူနာနဲ့နည်းနည်းခက်လန်းလန်းမှာထိုင်ဖို့လိုပါတယ်ကိုကအရှိအရန်ကုန်းလိုက်တာမျိုးကြီးဆိုရင်လူနာနဲ့တအားနီးသွားတတ်ပါတယ်အဲ့လိုမဖြစ်အောင်ကြိုးစားရမယ်နောက်တစ်ခုက physical examination လုပ်ဖို့instruction မှာပေးထားရင် examination တေချာလုပ်ဖို့လိုတယ်အဲ့လိုမလုပ်ဘဲနဲ့ကိုကဘလို့ examine လုပ်ပါမယ်ဆိုပြီးတော့ပါးစပ်နဲ့ပဲပြောနေရင်အမှတ်ရမှာမဟုတ်ပါဘူးနောက်တစ်ချက်ကလူနာကိုစကားပြောရင် how may I address you လို့မသုံးသင့်ပါဘူးအဲ့လိုမျိုးပြောမယ်အစားသူ့ကိုဘယ်လိုခေါ်ရမလဲလို့ယဉ်ကျေးမေးခြင်း what would you like me to call you ပို့ဆင်ပြပါတယ်နောက်တစ်ချက်ကလည်းနာမည်နဲ့ပတ်သက်တဲ့ဟာပဲအဲ့ဒါလူနာရဲ့ first name နဲ့ Mr. တို့ Mrs. တို့လို title နဲ့တတ်မခေါ်ပါနဲ့ for example John Smith ဆိုရင် Mr. Smith လို့ခေါ်လို့ရတယ် Mr. John လို့ခေါ်လို့မရပါဘူး
အဲ့ဒီအစား John လို့ခေါ်လို့ရလားလို့သူမေးပြီးတော့လူနာခွင့်ပြုရင်John လို့ပဲခေါ်ပါနောက်တစ်ချက်က body parts တွေပြောတဲ့အခါမှာ simplify အရန်မလုပ်ပါနဲ့for example bladder ဆိုရင် bladder ပဲတန်းပြောလိုက်ပေါ့အဲ့ဒီအစား water bag လို့မျိုးအဲ့လိုမျိုးရှောက်ပြောနေတာကအဆင်မပြေပါဘူး ovary ဆိုလဲ ovary ပဲပေါ့နော် egg producing gland ဆိုရင်ကြားတာနားထဲမှာအဆင်မပြေပါဘူး okay နောက်တစ်ခုက make sure you know why you're doing something ကိုလုပ်တဲ့ကိစ္စတွေကိုဘာကြောင့်လုပ်လဲဆိုတာကိုတည်ချာချာနားလည်ဖို့လိုတယ်အဓိကတော့ examination procedure တို့အဲ့လိုမျိုး teaching တို့မှာပေါ့နော်ကိုကနားလည်နေမှာအဲ့ဒါကိုလုပ်တဲ့အခါမှာတည်ချာချာလုပ်နိုင်မှာပါအဲ့ဒါကြောင့် procedure တွေexamination တွေလေ့ကျင့်တဲ့အခါမှာဘာကြောင့်လုပ်လဲဆိုတဲ့ reason လေးကိုပါတည်ချာချာနားလည်ဖို့လိုပါတယ်နောက်တစ်ချက်က procedure တွေလုပ်တဲ့အခါမှာ procedure ကိုလုပ်လိုက်တာထက်အဲ့ဒီမတိုင်ခင် preparation လုပ်တာတို့လူနာရဲ့ safety ကိုယ့်ရဲ့ safety အခြားလူတွေရဲ့ safety ကိုဂရုစိုက်တဲ့ပုံစံမျိုးအဲ့လိုမျိုးလုပ်ပြတာအားလည်းအမှတ်ပိုရစေပါတယ် okay နောက်ဆုံးတစ်ချက်က organized consultation ဖြစ်အောင်လုပ်ပါတဲ့organized consultation ဆိုတာမျိုးကလိုမျိုးလဲဆိုတော့ကိုပြောတဲ့စကားတိုင်းကတေးချာချာစဉ်းစားတာမျိုးစနစ်တကျရှိတာမျိုးအဲ့လိုမျိုးပြောချင်တာပါfor example လူနာတခုခုနားတယ်လို့ပြောရင်အဲ့နားတဲ့ကိစ္စကိုပဲ focus လုပ်ပြီးတော့တေချာ analyze လုပ်ပြီးတော့မေးရမှာပါအဲ့ဒီအစားကျွန်တော်တို့ကအခြားဖြားလားတို့ချောင်းဆိုးလားလို့မောလားတို့ဒီလိုမေးခွန်းမျိုးကိုစပြီးတော့မေးလိုက်မိရင်သူ့ရဲ့ presently symptom နဲ့လွဲသွားတတ်ပါတယ်ပြီးတော့မေးတဲ့မေးခွန်းတိုင်းဟာရည်ရွယ်ချက်ရှိဖို့လိုပါတယ်နောက်တစ်ချက် differential diagnosis ကိုမင်း differential diagnosis ကို list တွေနဲ့အများကြီးအဲ့လိုမျိုးပြောမဲ့အစားအဖြစ်နိုင်ဆုံးယောဂတစ်ခုတည်းကိုပဲပြောလိုက်တာပိုကောင်းပါတယ်နောက်တစ်ခုကမေးခွန်းမေးတဲ့အခါမှာ relevant question တွေပဲမေးပါfor example လူနာကဆေးရောဆင်းတော့မှာကိုက medication တွေရှင်းပြရမှာပေါ့နော်ဒီလိုအပုတ်မျိုးမှာဆေးရုံဘာကြောင့်တက်လဲဆိုတဲ့ first presentation ကိုအသေးစိတ်မေးနေရင်ဒါ relevant question ဖြစ်မှာမဟုတ်ပါဘူးနောက်တစ်ချက်ကအချိန်ကုန်သွားတဲ့အခါမှာအချိန်ကုန်တော့မယ်ပေါ့နော် station ကအချိန်ကုန်ခါနီးမှာကိုလောက်စရာရှိတဲ့ဟာတွေကိုအကုန်လုံးပြီးပြအောင်လုပ်သွားဖို့ပါ for example examination လုပ်ဖို့ကြံနေသေးရင်အဲ့ examination ကိုအမြန်လုပ်လိုက်ဖို့လိုပါတယ်အဲ့ဒီအစား examination ဘယ်လိုလုပ်ပါမယ်ဆိုပြီးတော့ပြောနေတာကအမှန်မရစေပါဘူးတကယ်လို့အချိန်ကုန်သွားရင်လည်း station ထဲမှာဆက်နေပြီးတော့ပြောမနေဖို့လိုပါတယ်အဲ့လိုမျိုးဆက်နေလို့အမှတ်မရပါဘူးအဲ့ဒီအစားထွက်သွားပြီးတော့အခြား station အတွက်ပြင်ဆင်တာကပိုဆင်ပြေပါလိမ့်မယ်Okay အခုပြောခဲ့တာတွေက GMC ကထုတ်ပြန်ထားတဲ့ examiner top tips to how to avoid common errors ကိုကျွန်တော်တစ်ချက်ချင်းအသေးစိတ်ပြောသွားတာဖြစ်ပါတယ်မေးချင်တာရှိရင် comment မှာမေးလို့ရပါတယ်အဲ့ဒီဗီဒီယိုလေးကအကျိုးရှိမယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေသိအောင်share ပေးလို့ရပါတယ်အားလုံးအဆင်ပြေပါစေဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးပါ